Yang dia bawa berapa ni ya? Kalau tidak sahdi jadi diisi. Yang lain ada kata sama dengan nado tu kunci. Kalau jinu mata naik pun ya do. Oh ada kata sama dengan nado. Siwa duma dunga dia. Sudah. ออดาปฏิฐานธรรมเจตนาโดยเช่นอศีลโหมธรรมดานาปิบาเมปฏิปทาอุปัตตนาอมัตตยามะโหมเป็ดเมตตะจุฑาชุมะปาญญะอาทุมิยะโยยอกิยะปังสุรโลกเมียปฏิปทาอุปัตตนาเตยะโหมปาญญะอาทุฏฐาหะอะลันเตยามะเป็น อจุญญาณัญจะอจุยาละติโกอิญญาสวาชาติจะติตัตตะหิพุทธุปาโรธรรมะติตะนาตังคะทุปฏิปัตติสัพพะนาโหติตาอุทยาตัตตะอมัตตยามะถาหิมะเปมัตตะโยสาชุมาปาญญะอาทุณีโตโยคีปุคคุวะวายอกีปุคคุอะตเว โอรสภาโรปิยชนกรณียจิติปินโทบวายะจินติละกังธรรมะเจตนาตติปรังสะสาตระกังเตยาติโหฮ้อเปยยะจินติละกังตังฆะตุปฏิปัตติตังฆะโรชิยะเมติกังสวาปิโทบวายะจินติละกังตะสละหอติตาอุทยากังสวาเมตุยอโจญญะละภาวิโรอิ ปฏิปทาอุปัตตนะอมัตตยามะโยสาชุมะปาญญะอาทุณีเตยอกิอะตเวอะลันเตยามะเป็นอโจญญาบาติกายิอโจญญาละมะเลยัสสาพยาป่วนတော်มูลายะเตอโจญญายาจิดานันเตเตยะเตตนาโรสังฆาโรจิญญะติจิตโธปาวะละยะเตอโจติยะญะสวายาจิดานันเต ตถุปาโรมัสสาพยาป่วนတော်มูตะหาทานะติละตมตะอุตโตโตอิอโจยาผู้หลอกอั่วเนตอเตยชินโกโรเมจีญะป่วนတော်มูตายะจินบ่ห่อบาหูวิปัตตนาอุตโตเตยอิอโจเตยอิยาผู้อั่วมัสสาพยาป่วนတော်มูตายะจินဖြစ်ပါတယ်ธรรมะเจตนาเตยเจตนาฮ้อจาดากะเลเว พุทธะกุรอรายเตยเดตนาโรติฮ้อจาขึ้นดากะเลยทานะกุโตติลากุโตตมตะกุโตเรอโจเตยยาผู้หลอกอั่วเนตอเตยเดตนาโรเมียฮ้อจาขึ้นเพียงบ่ห่อบาวิปัตตนากุโตอิอโจเตยเดยาผู้อั่วเตยเดตนาโรเมียผู้ฮ้อจายะขึ้นเพียงဖြစ်ပါတယ်ทานะตุปฏิปัตติทานะโรจิญญะติก้าวสอဖြစ်จง ปอบอกลาดากะเลยเดธรรมะกุโตติลากุโตตมตะกุโตติอโจเตยยาผู้หลอกอั่วเนตอสังฆาโรจิญญะติก้าวสอဖြစ်จงปอบอกลาเกยะจึงบ่ห่อบาวิปัตตนากุโตติอโจเตยยาผู้อั่วสังฆาโรจิญญะติก้าวสอဖြစ်จงปอบอกลาเกยะจึงဖြစ်ပါတယ်เอดีจ่อยอกิตรอกาลุ วิปัตตนาเตยอาอัธุ่ญญะมาตาอัธุ่ผิดญะมาตาลิยะสวาพยาป่วนတော်มูลายะเตอโจญญะจะบาติวิปัตตนาเตยอาอัธุ่ญญะมาตาเตยเดตนาโรฮ้อจะยะเตอโจญญะบาติวิปัตตนาเตยอาอัธุ่ญญะมาตาสังฆาโรชิญญะติจิตโธปอบอกลายะเตอโจญญะบาติอะจิญจุปโยตังวิปัตตนาเตยอาอัธุ่ญญะมาตา ยรณา3บาဖြစ်ပေါ်ရတဲ့အကျိုးများနိုင်ပါတယ်ရှင်မှာပါမြတ်အထုတ်ကြတဲ့ယောဂီပုဂ္ဂိုလ်များအတွက်လည်းပဲအကျိုးရများပါတယ်ဒါအကျိုးတွေအရများတယ်ဆိုတော့ဝိပဿနာရှုပွားရာဝယ်အရွယ်3ပါးတစ်ပါးပါးနဲ့ယာများမဲ့ဖို့ဝိပဿနာတရားတကယ်ကျိုးသာရှုမှတ်ပွားများအထုတ်လို့ရှင် อายุ3บาตะบาตะบามาโดยที่เตียรุเตียเนี่ยที่ผู้ยะตวาเนี่ยจะมาဖြစ်ပါတယ်ปฐมยมมาเตียเมยะที่เตียรุเตียเนี่ยไม่ตื่นเสียยิงวิปัตตนาเตียตะเกจูซาชุมาปาญญะอัธุนั่นแก่บาตอ
ဒုတိယအရွယ်မှာတရားဥတရားမြတ်တွေရသွားနိုင်ပါပြီ။ဒုတိယအရွယ်၌မည်စီမအရွယ်၌တရားဥတရားမြတ်တွေမရသေးဘူးဆိုပါလျှင်နောက်ဆုံးပစ္စည်းမအရွယ်ဖြစ်သည့်တတိယအရွယ်မှာတရားဥတရားမြတ်တွေကိုရရှိသွားနိုင်ကြမှာဖြစ်သည်။ဘလောက်အတိကိုရရှိသွားနိုင်ကြမှာတော့ဆိုတော့အဲ့ဒီအရွယ်သုံးပါးတစ်ပါးတစ်ပါး၌တကယ်တရားကိုသုသာရှိမှပွားများအားထုတ်နိုင်ခဲ့ပါသောတထိုင်အသွင်မှာပင်လေတရားဥတရားမြတ်တွေကိုရသွားနိုင်ပါတယ်လို့ထပ်ကရဆရာကြီးများကဖွင့်ပြထားတယ်။ထို့အတွက်ကြောင့်ဝိပဿနာရှုပွားရဝယ်အရွယ်သုံးပါးတစ်ပါးပါ၌ရာညာမဲ့ဖို့နံပါတ်နဲ့ကျိုးတရားကသို့သောမဟုတ်ဒီဝိုင်းဖြုတ်ရာဒီချင်းခါ၌မှစွာရယူအရေသုံးပါးတစ်ပါးတစ်ပါးမှာတရားဥတရားမြတ်မရသေးဘူးမတွေ့သေးဘူးမသိသေးဘူးမမြင်သေးပါလျင်အာမလေပါနဲ့အာမလျှော့ပါနဲ့နောက်ဆုံးသေးခြင်းကာနိသေကာနိကာလ၌တရားဥတရားမြတ်တို့ရရှိသွားနိုင်ကြမှာဖြစ်ပါလေအရှင်ဂေါတိကမထေရတို့တပင်ကိုဓာတ်နဲ့ဖြတ်၍သင်္ကန်းဓာတ်နဲ့ဖြတ်၍တရားတွေရှိမှပွားများအားထုတ်ရာတရားဥတရားများဖြစ်တဲ့ယန္တာလည်းဖြစ်ပရိနိဗ္ဗာန်လည်းသံတော်တော်မူဝင်သွားတယ်။သေတ္တလမထေရကြီးတို့ဝမ်းပိုက်ကပေါက်ထွက်တဲ့အခီးယောဂဝေဒနာရရချိုးချိန်၌တရားကိုကျိုးကျိုးသာသာရှိမှပွားများအားထုတ်ရာယန္တာလည်းဖြစ်အဲဒီခါမှာတရားဥတရားများရရပရိနိဗ္ဗာန်ဆံဝင်သွားကြကြတယ်။ဒီချိန်ကာဏိကာလဒီကာဏိကာလတရားဥတရားများတွေရသွားကြပါဝထိုးပြီးတော့အာထုတ်တဲ့အရှင်တိတ်္တမထေရကြီးတို့ဝရဏာမတွေခွာပြီးတော့လက်ကမ္မထံတရားကိုရှုမှတ်ပွားများအာထုတ်ရင်းနဲ့ပြင်းလျင်တရားဥတရားမြတ်ဒီသေကာဏိကာလမှာရသွားခဲ့ကြတယ်။ကြာစာခံရတဲ့ကုတော်လေးတို့လည်းသူနည်းသူစွာဘုလက်ကမ္မထံအမတ်တရားကိုသွေးစားပြီးတော့ရှုမှတ်ပွားများအာထုတ်ရင်းပင်သေကာဏိကာလဝယ်တရားဥတရားမြတ်ဒီကိုရရှိသွားခဲ့ကြတယ်။ဒါကြကြအရွယ်သုံးပါးတစ်ပါးတစ်ပါးမှာယောဂီအပေါင်းတရားကောင်းများကတရားမရသေးကတရားမမြင်သေးကအာမင်ငယ်ပါနဲ့တည်းတေချိန်ကာနိ၌တေကာနိကာလဝေတရားဥတရားမြတ်တွေကိုပါရမီအပြောစွာရရှိသွားနိုင်ကြမှာဖြစ်ပါလေအဲ့ဒီတော့အရွယ်သုံးပါးတစ်ပါးပါမှာလည်းတရားမရသေးဘူးသေးကဏိကာလမှာလည်းပဲတရားဥတရားမြတ်မရသေးဘူးဆိုလျင်လည်းပဲအာမေဝေကြနဲ့ဩတဲ့သောသမောဇီဝိန်ဖြောရာတိချိန်ခါ၌မသွားရယူမရမူလီလူမစုတေနတ်ပြည်ရောက်ကမုန်းချရလေဒုဗ္ဗာမစုတေစိတ်ကြရဲ့ဒုတိယဘဖြစ်သည့်နတ်ပြည်၌ကရောက်သွားမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီနတ်ရွာသုကတိရောက်တဲ့အခါတရားရသွားဖို့ရှိပါတယ်သမဏအနတ္တတို့တရားအထုတ်နေရင်နဲ့ဘယ်နည်းသုတိစိတ်ကြရည်တည်သွားရာနတ်ပြည်ရောက်၍ဘုရားဓမ္မရောက်သွားပြီးတော့ဘုရားကညွှန်ကြားတဲ့တရားကိုနာကြားရင်ပင်လေနှလုံးသွင်းလိုက်ရာတရားဥတရားများရသွားတယ်လူဘကအထုတ်ခဲ့တဲ့တပ္ပိတရားအခြေခံတရားတွေကအားကောင်းခဲ့တဲ့အတွက်တရားနတ်ပြည်နိုင်ရာရောက်သွားပြီဆိုလို့ရှိရင်မိမိအားထုတ်ခဲ့တဲ့ပါရမီအားလျော်စွာတရားဥတရားမြတ်ကိုရရှိဖို့ဖြစ်ပါတယ်။နတ်ပြည်မှာရှိနေတဲ့နတ်သားဖြစ်တဲ့ဓမ္မကတိကတွေကနတ်သဘင်ဓမ္မမန္တနာတရားတွေကိုဟောကြားလို့ရှိတယ်။အဲ့ဒီတရားတော်တွေကိုနာကြားခွင့်ရတဲ့အခါမှာလူဘုံလူဘကအားထုတ်ခဲ့တဲ့ပုဂ္ဂိုလ်တို့သည်ငါအားထုတ်ခဲ့တဲ့တရားဟာဒီတရားပါပဲလားလို့သိရှိပြီးတကားလားတရားဥတရားမြတ်တို့အမြန်ဆုံးပဲရရှိသွားကြတယ်။ဒါတည်းကြောင့်ဒေဂာနိကာလဝေတရားမရသေးကလည်းပဲအာမင်ရပါလေ။လူဘာမှာသုတိစိတ်ကြရင်နတ်ပြည်ရောက်သွားလို့ရှိရင်ဖြင့်နတ်သားတွေဟောကြားတဲ့ဓမ္မပဋိကနတ်သားတွေဟောကြားတဲ့တရားကိုနာကြားကိုရခဲ့ပါတော့တရားဥတရားမြတ်တို့အမြန်ဆုံးရရှိသွားနိုင်ကြမှာဖြစ်ပါလေ။ယတိတော်မှာမဟုတ်သေးပဲပရမရေဒုတိယရေတတိယရေမှလည်းတရားမရသေးသီကာနိကာလလည်းတရားမရသေးလူဘာမှသိပြီးတော့နတ်ပြည်ရောက်လည်းပဲတရားမရသေးဘူးဆိုလို့ရှိရင်လည်းပဲအာမင်ရပါနဲ့ဩနဲ့မြတ်စွာဘုရားပွင့်တော်မူတဲ့သာသနာအတွင်းသို့ပြန်ရောက်ပြီးတော့နတ်ပြည်မှနတ်သက်ကြီးကျွေး
လူပြေပြန်ရောက်ပြီးတော့မြတ်စွာဘုရားပွင့်တော်မူတဲ့သာသနာအတွင်း၌မြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာလူရဲ့လို့လက်ဖြည့်ပြီးတကာလတရားတရားမြတ်တွေကိုရရှိသွားဖို့ဖြစ်ပါလေ။မြတ်စွာဘုရားပွင့်တော်မူတဲ့အချိန်လူရဲ့လို့မိမိတို့ကလက်ဖြည့်ကြတယ်။အသက်တွေလည်းရှင်နေတဲ့အခိုင်ပฏิပဒံစသာသရကောင်းတရားတွေကိုလည်းနာကြားဖို့ရရှိတဲ့အခိုင်မှာပฏิပဒံ၄ပါးဝတ္တနာတရားကိုပွားများအားထုတ်ခွင့်ရ၍သာဟိယဓာရုရှိမထေရုကဲ့သို့ခိဗ္ဗပိညာတရားတို့တရားမြတ်တွေကိုအမြန်ဆုံးတွေ့သည့်ကရရှိသွားနိုင်ကြမှာဖြစ်ပါလေ။တို့အတွက်ကြောင့်ဥပဒနာတရားဆိုတာတကယ်အချိန်ရတဲ့ညကြိုးစားပြီးတော့ပွားများအားထုတ်ကြဖို့အရေးမကြီးပါဘူးလား။မှန်ပါပါ။အဲ့ဒီတော့ပထမအရွယ်ဒုတိယအရွယ်တတိယအရွယ်မှာလည်းတရားမရသေးသေးကဏ္ဍကာလလည်းတရားမရသေး။နောက်ရသူတို့ရောက်လည်းပဲတရားမရသေးဘူးတဲ့။နိုင်ရဲ့ပြင်ချမ်းသာတွေနဲ့ပျော်မွေ့နေကြတဲ့တရားမရသေးဘူး။အဲ့ဒီချိန်လေးပဲတရားမရသေးဘူး။မြတ်စွာဘုရားပွင့်တော်မူတဲ့အချိန်ခါနဲ့လည်းပဲတရားမရသေးဘူးဆိုရင်လည်းပဲအားလုံးပဲဗာနဲ့ဩတဲ့။ဒီဒီမတိမတဲ့ပါလူရည်သွားတော်ဘုရားရှင်တော်ပွင့်ဖို့ပေါက်ကဆက်ရောက်အမှန်။နိုင်ရသူကတိရောက်လို့မှတရားမရသေး။မြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာတရားတွေရအဲ့လိုမှတရားမရသေးရင်တိမတိမတပါလုံးရေးသွားတော်ဘုရားရှင်တော်ပွင့်ပေါ်ပေါက်ကဆက်ရောက်အမှန်တပန်းလုံးကသွားလေးပါကသာသနာပရှင်ကာလဝေဘုရားဖြစ်စေဖြစ်ပေါ်လေးကမသွေလင်စွာရထိုက်ပါသည်မှန်စွာဝိပဿနာအကျိုးတည်းညသာဘုရားပွင့်တော်မူတဲ့ခေတ်ကောင်းတွေမကြုံရဘဲနဲ့သာသနာ့အချိန်ကာလရောက်သွားပြီတဲ့အဲ့ဒီအချိန်ကာလဝယ်မိမိကလူရယ်လို့သွားဖြစ်လို့ရှိရင်လည်းပဲအဲ့ဒီအချိန်ကာလ၌ဝိပဿနာတရားကိုပွားများအားထုတ်ခွင့်ရ၍ဣစီကဗုဒ္ဓတစုအနေဖြင့်တစ္ဆာတရားတွေကိုသိရှိခွင့်တရားတို့တရားမြတ်တွေကိုရရှိခွင့်ဖြစ်သွားနိုင်ကြမှာဖြစ်တယ်။အဲ့ဒီကြောင့်တရား၅ပါးသက္ကရာဆရာများကညွှန်ပြထားရာနောက်ဆုံးအကြောင်းတရားကတော့ဖြင့်ဣသိကဗုဒ္ဓဖြစ်ပြီးတရားတို့တရားမြတ်တွေရသွားတယ်ဆိုတဲ့အကြောင်းအရာဟာအထကရာမာက၄ခုမြောက်အနေအားဖြင့်ညွှန်ကြားထားတယ်။၅ခုမြောက်အနေအားဖြင့်ညွှန်ကြားတဲ့အချက်ကဘောဂိနေရှိကပြောခဲ့တဲ့၄ခုမြောက်ပါပဲ။မြတ်စွာဘုရားပွင့်တော်မူတဲ့သာသနာ့အတွင်းကာလဝယ်မိမိကလူဘုံလူဘရောက်၍လူဖြစ်ပြီးတက္ကနအသက်တွေရှင်နေတဲ့အခိုင်ပฏิပဒံစသာသရကောင်းတရားတွေကိုနာကြားဆုံးရရှိပြီးတော့အဲ့ဒီခါလိုက်ပြင်းပါဠိယဓာတုရှိမထေရုကဲ့သို့တရားတရားမြတ်တို့ရရှိသွားနိုင်ကြမှာဖြစ်ပါလေ။ဒီအတွက်ကြောင့်ယောဂီဘောင်သူတော်ကောင်းများဝိပဿနာတရားသူဒီကတကယ်ကြိုးစားရှိမှပွားများအားထုတ်ရင်တစ်ချိန်တစ်ချိန်တစ်ချိန်၌တော့ဖြင့်တရားတရားမြတ်တွေကိုရနိုင်ကြမှာလားမရနိုင်ကြမှာလား။ရနိုင်ပါပါ။ဆိုတော့ရနိုင်ကြမှာဖြစ်သည်ဟာလျော့စွာဝိပဿနာတရားတကယ်အားထုတ်ရင်ငါတို့တို့ဧကမုတ်ချက်ယခုဘဝနဲ့ပြင်ရင်တရားတို့တရားမြတ်တွေရရှိသွားကြမှာပဲလို့သိရှိပြီးတက္ကະလဝိပဿနာတရားကိုကြိုးစားရှုမှပွားများအားထုတ်နိုင်ကြပါစေလို့ဘုန်းကြီးတို့တိုက်တွန်းပြောကြလိုပါသည်။ဒီအတွက်ကြောင့်အားလုံးတိုက်ဆိုကြည့်ပါ။ရှုပါသူမှာရှုပါသူမှာဘုရားဖျားဘုရားဖျားကောင်းစွာရပြီ။ကောင်းစွာရပြီ။ရှုပါသူမှာတေယနေယခုခန္ဓာရှိပါသူမှာကျွမ်းအားကြဆိုရဲဩဝါဒကထာဓမ္မဒေသနာတစ်ခုကိုကျင့်ကြုံအနေဖြင့်ဟောနာပညာမာတာနာယိခရသဖြင့်ထိုတရားဒေသနာတော်အတိုင်းဆိုင်နာကျင့်သုံးပါးများအထုနိုင်ကြ၏မိမိတတရဲအလုံးရှိရာတောင်းဒါနိတရားမြေလူအပန်းစင်အပ်သောမတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူသောအကျင့်ဖြင့်လင်းမြတ်စွာဆရာ၍နိဗ္ဗာန်တရားဖြင့်အတိအတိကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေကုန်တည်း